Entertainment Channel ကို Subscribe လုပ်ထားနော်။ไอ้ชิโร่เหมียวไอ้ชิโร่เหมียวดีตะมันนี่มาโอ้บาเปล่าเสียชิโร่เลยไอ้ชิโร่เปล่าเสียชิอ่ะเปล่าอ๋อฉันเอาไอ้ชิโร่เนี่ยตื่นจริงโหลไอ้ชิโร่ก็เปล่าว่าอุษาง่าก็เปล่าไม่อยากอ๋ออ๋ออุลิก็เปล่าไม่อยากเออโหดีโหลชื่ออะไรอุลิเหมียวโหนี่ห้องนี่ชุ่มชื้นตัวบีนี่ติอคาตะเหมียวชุบลาบีสรอกนี่ห้องอัญจีดิโหอยู่ซะห้องนี่พุ่งแท่นี่แหละอตรีขอดิโหดีมากอ่ะตุไอ้เนี่ยถั่วละลูกชิงเมียนต้องมาซุลูกเมียนเปียวอีเมียนๆเปลี่ยนหญ้าบากวยเนาะจ้ะเอ้อดิโลชื่อว่าอะไรอุเลยเค้าเนี่ยโอเคสกาสู่ล่ะดิอสอเลอโซอาจารย์ต้องมาชื่อเลยเค้าเนี่ยโอ้บาเลยค่ะอะพูเจนเราเปล่าเนี่ยล่ะดิอสอเลเว้ยชื่อดิอเลเราไม่อยากตีบ่าวเค้าเนี่ยโอ้ไอ้เหรอดิเจนเราไส้ติหลูติเนี่ยอนาคตติโกเจนเราตะลั้นနိုင်หมดด้วยบาริมองยินนูเยนะอปอก็จิ๋นนี่หลูเมียนทวายเนี่ยปยัตนาติกุญญามีนวลปฏิณาเต็มเอ๊ะบาปฏิณาผิดเสียชื่อเลยอุริยาฉิเสียกองเนี่ยบรอป่วนติยาดีมาติสาชื่อเนี่ยมูรีบรอตุยเนี่ยดูเราหลุงเหงื่อดิอ่ะดีมาบองเองโหหลุยงูตีเตตู่ๆပြောလို့မရဘူးล่ะกวยอุริโหฉิยตนาเห็นพอโหอุริเค้าเนี่ยฮะโหดีโหลชื่อบาเลยเราอ่ะอุริโหฉิดโหลคินโหลตนาโหลเราเนี่ยอดุรุอนาคตติจีโหเสร็จแล้วฉีดแต่နိုင်หมดด้วยโพสต์ก็ลายောင်းน่ะอ้าวลิဟုတ်တယ်ခင်ဗျာဟိုကျွန်တော်စတုစီတာလဲကျွေးမှာငားတဲ့လွတ်မှာအမလေးဦးလေးမလို့ရပါလားပို့မှာအေးဒီပို့စကရောက်နေဆိုစောစီကပြောပြီးတဲ့ကိစ္စပဲကွာဆယ်ဆယ်ခုလားဆယ်ခုလားကဲယူကဲတော့ဒါသားကြီးလည်းမမယူဘူးပို့ပို့ပို့မနေနဲ့ကိုကကိုသာကြွချာကွာကဲတော့ပါတော့ဒါဦးလေးဒါလေးမယူတာကြစားမှာကြွချာကြစားမှာဟေးကောင်းလေးဘာလုံနေတာလဲပို့ကြလေကွာတော့ဟုတ်ကဲ都ဒီတော့မောင်းထုတ်နေဘူးပေါ့ရင်ဒီအိမ်ပေါ်မှာမဟုတ်မှလွဲရောကွာဂျင်ဝိုင်းမရှိလားမသိဘူးအဲ့မဖြစ်နိုင်ဘူးကွာဟမ် तू ကတို့ဝင်မှာအရန်ကြောက်နေတာအေးအဲ့လောက်ကြောက်နေပုံထောက်တော့ဒီအိမ်ထဲမှာ AID ရဲ့ရောဂါတွေရှိနေပြီထင်တယ်တိတ်ကုနေတာဖြစ်နိုင်တယ်တိတ်ကုနေတာဖြစ်နိုင်တယ်ခုနလူကြီးကိုသေးချခြင်းမျက်နာပိမ့်ပိမ့်ညောင်ညောင်နဲ့အယိုးတွေကြီးပဲဟုတ်တယ် तू မှဖြစ်နေတာမသိဘူးငါတို့ကူကူဝင်မလို့ဒါညွှတ်ထားခဲ့ဒါညွှတ်ထားခဲ့ဟာI'm gonna go to the hospital.
င်းထင်းထင်းကြာရေးပွဲတော်ဆင်းရဲကြလို့ဆစ်စရာလို့ပဲကြောင်ရောရှင်ရှင်ဆိုတိကရတနာဝေအောင်ပွဲတော်ရှင်အောင်ဝင်တော်ဘလောက်မီမဆစ်စရာဘလောက်ပဲရာဒီကကြောက်ချက်ရှာဓမ္မရေပွဲမှာတန်တာဆိုတည်ရင်ကျူခဲဒီပြေရာနင့်ကြည့်ကြည့်ကြေမင်းလေးဦးလူလူပြာကျန်ရန်ပမန်လောင်းရသူကိုယ်တည်းတန်လုံးဝေပြာစီစီရမြမာရဲ့ဒီကြောက်ချက်မင်းပါလို့လာတယ်ငါချန်လေးကိုလည်းကျူးကျော်လာတယ်ငါ့ကိုလည်းရှင်နေပတ်တယ်မင်းစော်ကားလိုက်လားမဟုတ်ဘူးမဟုတ်ဘူးမဝေလေတကြိုင်ဥအောင်လောင်းကျင်လို့ပါငါ့ကိုပါတကြိုင်ရဲမှလာတောင်းရမှာမလို့ဘူးတကြိုင်ဟာအားလုံးနဲ့ပတ်သက်ပေမဲ့ငါနဲ့လုံးဝမပတ်သက်ဘူးတကြိုင်ဟာငါ့အတွက်သေမင်းတမန်ပထောက်ဆိုတာငါဘဝရဲ့တစ်စိတ်ငါဘဝတစ်ခုလုံးစုပ်ပြတ်သွားအောင်နင်းချေခဲ့တာတီးတကြံတကြံငါနဲ့ဘာမှမပတ်သက်ဘူးမင်းအခုငါ့ထဲနဲ့ထွက်သွားသွားThank you.
ลีชิดรีลิดตัวลูกคลีมาลีฉันเนี่ยวงวิญญาณตัวเราแบบมันพุ่งดูจู่ๆไอ้แม่โซ่เรนโน่ท้าโกบีบยาตะการีก็โดนเอาไปซะมาเต็งเจียนยิ่งนั่นนี่ปะเท้าเย่งวยอัตตะดิจู่ๆขันเนี่ยวิมลาบาซีเนี่ยบีกูเช็คเห็น จกูโบในป้อมยาซอมมาถีเกเรตะจังกูถีทัวบีเปียจุเยอเตยซูริโอลาโนเนบีเปียลาโนเนบี
ียนบีน้าอยู่เนาะชูชูรู้ไอ้เล่าเบียวเนี่ยผมดูด้วยนากันตัวพะยะนากันตัวพะยะเจ้ามาจ้ะผมดูสูเรก่อนสิทธิ์เด็กไม่ตีเลยมันจิตตัวที่เล่าเบียวเนี่ยลูกพ่อไม่ก่อล่ะชูชูเอ้กูต้อนแล้วมั้ยตะตาตะตาตายาบดีด้ากว่าตัดดิโอ้จุยตัวเลยจะมองพงดูวะโอ้ตาล่ะพูนั่นนี่ไม่กลางหนูเอ็งนี่แหละตาหายาวอะไรดีไอ้บาสิจนเราต้องมาทัศน์เลยมั้งเนาะเอ๊ะเอ๊ะเอ๊ะมีเอ๊ะมีเด็กแต่จริงมาหูด้าเปรี้ยวเลยอะตาหูด้ามาป่าเล่งงามาช้อเลยมีกูบอกถ้าเราเข้าในรูซีซีเอ็งลุกเต็มตัวมีไอ้หนองมาจากแกแม่มมี่เอ้ยไอ้หนองจาไปยังมันลุ่ละตอวุ้มมี่เอ้ยฮะโอ้กูตะลาบิต้อเราแม่มมี่บ๊ายบายจะต้องเป็นเนี่ยจะมีปัญหาไม่ได้สอบวิจุครับพี่อันนั้นมันไม่ได้ที่มาจับตัวยายเสียชีวิตไล่ไหมไล่ไหมไล่ไหมนี่บอกงาผมรู้เมียจะโดนไล่ใช่ไหมถ้าลูกกิจการนี่เราไม่พร้อมเนี่ยจะเอาไปไม่ได้เสียแต่ตาขอเนาะขอแล้วจะไปจะไปนี่บอกว่าจะนี่บอกว่าขอแบบว่าThank you.
ไม่ใช่ปงนี่ชอบอะไรกันไหมเนาะอ๋อยาอะไรชิจูไม่ใช่ปีอ่ะกูเอชิซงเต็งยังพงจูเลยพงจูชิจูจุยอะไรวันต่อมาเลยสิโอเคครับกูพงจูอะไรกูโซอีโร่เดี๋ยวผมจะไปโอ้เดี๋ยวเรามาดูเลยดูว่าเด็กแก่ไหนกันเด็กอาจารย์มือดีมาบอกว่าจะยังไงโอ้แต่ที่ตาตัวกูรู้ลูกยังมาเดินลงในรถแต่มือวันยังไปจูอ่ะไม่ชูชูอ่ะถ้าปงเนี่ยมาเลยสิ มาปูหลังในตัวเนี่ยเบี้ยวเราว่าจะนับไปในนั้นจู่โอ้ที่เบี้ยวเราอ่ะน่าจะมาเป็นสาวกูพงดีกูพงดูกูจะชูตัวเราไหมกูบอกเราตัวอันนั้นเป็นอะไร ชีวิตอย่างนี้นะเนาะดูกันอย่างมาเลี้ยงไข่ตัวทับยังอะไรอยู่เดี๋ยวจีโร่ตะบุญนี่เสียใจจังนะมาช่วยเด็กฉันว่าก้าวสู่ไอเดียที่ทบิใหญ่ท่าละทำไมแบบไอเดียเราตีเสียใจไม่เจ้าเนื้อมือเราเสียหนอแบบ ดับบุ๋มเขาเนี่ยดับบุ๋มเขาเนี่ยตีอะไรมาแล้วบ่อย่าพูดไม่เอาก็ตัวเราสู้อะไรไม่เป็นเส้นอะไรกว่างาตู้เช็คกูยาวเราจูด้าเกี่ยเลยไม่ดีสู้ ตอนนี้จุ่มงาชินิบล็อกปีเกอร์คุณงาเล็ตมาตุ้ยชิดียาปารุเดียบารุดีเลยส่วนไม่ยอกันงั้นยาตัวกูมายาหรอกไหมโอ้ยที่ถ้าปงเลี้ยวที่ชัดจีนที่ชัดจีนเลยรีบันนี่จะอุโมงค์จีเอตีดาลีลูตู้เย็นละประมาณมหาเสน่ห์มีคู่ขยันจะเช็ดเปลี่ยนไอ้ตัว แต่เราไม่มีนะช่วยนารามอดเดินไล่ด่าตัวเองไทยนั้นตุกิขายคงดีอ่ะแต่เราดังไหมล่ะที่เดาปุ่ดีแกอะไรด่าละแล้วมันจะไปกันด้วยไล่มาล่ะ
ပြောနေစရာလိုသေးတဲ့စော်ကြီးဟာထုံးတဲ့အတိုင်းပေါ့မကလေးဝင်ခေါ်ပြောဖုန်းသူကမှန်ယူနန်းလိုက်တယ်လို့ပဲနော်တနာစရာအေးဟုတ်တယ်လို့ပြီကွာအဲ့တူမန်ရှိုးကိုချိုးကအရန်ကြည့်နေတာလက်မဝဲထားကွာအလုံးရှုပ်တာတွေမရှုပ်တာတွေချုံနားမလဲဘူးဒါပဲနော်မကြည့်ပြင်တော့နောက်တစ်ခါချိုးအဆက်အသွယ်မလုံးနဲ့တော့ဒါပဲဘသူလဲတမီးရဲ့တငယ်ချင်းတွေပါမေမေဟာဖုန်းရတယ်လာပြန်ပြီကွာဘယ်ကူဆိုလဲ။အာကိုဖုန်းလား။ Sorry sorry ရောင်းလို့နော်။ဘာကိစ္စလဲပြောလေ။ပြောတော့ချူ။ဟာကိုဖုန်းကလည်းအေးထဲမှာစိတ်ကောက်နေတယ်။ဘယ်တော့ချူ။ခုနကတော့ကိုဆိုဆိုပြရတယ်။ဘာဟုတ်လဲ။ဘယ်ကူဆိုဖြစ်ဖြစ်ကွာ။ပြောစရာရှိရပြော။မပြောချင်လည်းလေးကွာ။အာယုံနောက်တယ်ကွာ။me sin
มีสกาปิวนี่เลยใช่มั้ยตะมี้สิทธิ์กูนี่ยังท้าซ้ํามามิมี่อ่ะลุงแกสว่าลุงแกสไตล์เนาะสิอ่ะอ๋อลูกบัวสว่าอเมียนุปิวนี่ยังก้าวน่ะพอตะฉิ่งอะแต่อยู่ยะล่ะพี่บัวตะคู่ตีท่องเนาะมั้ยสวยตะมี้ดีโลนี่มันไทมันมื้อเนี่ยเหรอไม่ผิดปูนองคาล่ะนองคาซี้บ่มั้ยเมีย โลกอ่ะอย่าบ้าทุษานน่ะมาเลยยินเลยตะมี้เยยินเลยช่วยเอ้ยตอกบ่มิมี่ตะคู่รอเล็กๆเนเน่ๆเปล่ามั้ยตะมี้บวชอ่ะอมตันเล็กๆเนเน่ๆตีสอดท่าดาตองมาตะคาเตียนติ้งฉู่ตั้วดะเดตะมี้ตรีรอท่าบ่ตะมี้เยตะตีท่าชื่อมาลั้นฉ่อนี่ดีเด้มิมี้ ထိုးထဲမောင်းလာမှာဟုတ်သူရေမင်းကိုအန်တီစကားအေးစီပြောခြင်းတယ်ပြောပါလေခလေးတည်းရဲ့ကိစ္စမှာအန်တီဝင်ပြောတာမတင့်တုံမှန်သိပေမဲ့ရှင်းမျက်နှာနောက်ထားပြီးပြောရမှာပဲမောင်ဖုံးသူတမီးကိုအိမ်အောင်ပဲထိစဉ်းစားထားလားတမီးရဲ့မျိုးစုံမှုရရှိခုနှစ်နိုင်မှာမလားဒါလားအန်တီရေကျွန်တော်ဘာမှန်းလဲလို့ ချို့ကျွန်တော်အိမ်အောင်ပဲအထိရွေးချယ်ထားလို့သူဖြစ်ချင်တာလို့ကျွန်တော်ဘာမှမဆိုလိုက်ရခဲ့တာပေါ့ချို့နယ်စိုးစိုးတာတော့ဟိုးအစားလေးကခံခဲ့ရတော့ကျွန်တော်တို့ကတော့ရိုးနေပါခွင့်လွတ်တယ်ဆိုတာအတိုင်းတာရှိတယ်တိုင်းတာတွေလူရင်ခွင့်လွတ်ဖို့မလွယ်ဘူးမောင်ဖုံးသူစဉ်းစားဖို့ပြောတာတမီးကစိုးတယ်အန်တီပြောတာကရေရှည်ကိစ္စကျွန်တော်ချို့အတွက်လူဖြစ်လာတယ်လို့ပဲသဘောထားလိုက်ပါတယ် စကလုံးနေရာလက်တွေ့နဲ့ရှင်းလာရင်ပျောက်သွားတတ်တယ်အီလီအန်တီကတော့ကြူပြောထားတာကျွန်တော်တော့မင်းတို့လူငယ်ချင်းကိစ္စပဲချိုးရတယ်ဘယ်သွားလို့ဘယ်လာမယ်ဆိုတာပြောမသွားဘူးအဲ့ဒါကြီးခက်တာပေါ့မအီလုတ်တဲ့သူကဘာဖြေလို့ဖြေရမှမသိဘူးချိုးသွားတတ်တဲ့နေရာကျွန်တော်သိပါတယ်အန်တီကျွန်တော်လိုက်ရှာလိုက်ပါဦးတကယ်လို့ချိုးပြန်လာရင်သာဒီမှာပဲစောင့်နေပါဟာလို့အေးအေးပြောလိုက်ပါကျွန်တော်တော့ ဒီတင်ငယ်လေးဝတ်ပဲချိုးသွားအောင်လားချိုးလေးဝါဆိုးရှိတယ်ဘာလို့ကိုယ်လဲအေးစီနေပါဦးမဟုတ်ဘူးရေးကြည့်တဲ့ကိစ္စလေးချိုးချင်တာလို့သွားမှာလားရေးကြည့်တဲ့ကိစ္စကိုယ်ရဲ့ရေးကြည့်တဲ့ကိစ္စဘာရှိသေးလဲအချိန်ကားတဲ့ကိစ္စကိုဖြစ်ပလတ်နော် ချင်းလေးလေးစားမအောင်ချိုးပြောတဲ့အရေးကြီးတဲ့ကိစ္စဒါထဲမှာမင်းကြားရဝင်စာလာဖတ်မနေနေနေလားချိုးဒါရက်ပါလေအကိစ္စ
ดาชุกกิ้งซาบ่ากูพ้องกินเนี่ยมันน่ะไปเลยไปๆเนี่ยนี่ไปตูนเนี่ยเลยกูเฉิงด่าดาตะแกจีนี่ไม่เอาซาชุไอ้กูปอตีไม่เล่นเนี่ยดิกูด่ากูไม่ได้ซาไม่เอาได้ ไอ้สัตว์ตัวเนี่ยตัวนี้โอ้ต้องมาคุณมาจ้างมันยีลาวมีอ่ะมาวุ่ยอะไรจ้างมันมาบ้างเลยเบลเบลมึงทำไมอ่ะตัวนี้มาพิมพ์ชิบะเออยูซาจิตัวนี้มาจ้างเด็กเอ๋อจะเพิกกับเราคุกคักกับพี่มงคลเนี่ยดูเราเลิกกันแล้วทำไมโอ้เลี้ยงชีอีสิสิสกับพี่ว่าจีเลี้ยงชีเป็นคนยากสุดเนาะมาวุ่ยยังใส่เวลาด้วย เรากูมุ่งที่นี่สุดจังมาวันที่จะไล่จ้าเลี้ยงชีอีน่าเกี่ยวเนาะลากเก็บไหมลากเก็บไหมที่เจ้ามุ่งพิโอจินใช่ไหมข้ากูน่าท้องไม่รู้ว่าอะไรเส้นนี้สุดหรอเลี้ยงชีดอกยีกันที่จ้าเต็มไหมเลี้ยงชีฮะลากเก็บเนาะลามาเดี๋ยวมาโอ้มาพิบชิดอันนี้เนี่ยกูลากูลากเก็บใส่จ้าอุเลชี อุเลจิโกเอเนี่ยเขาไปอุเมะตัวมาเนาะอุเมะเนี่ยเราไม่ตัวไปเนี่ยตัวมาเยอะหกกัดเดียวปุ้งเลยแต่ลองชาใช่ไหมแกล่ะอีเนี่ยเว้ยถอยถอยเนี่ยไม่ใช่เปล่าแม่แต่เขาไปเช่าอุชิเคนเนี่ยโอเคตัวเราไม่ตัวไปเลยสิโอเคฉันยังกลับไปแม่จะมาดูเดียวเดียวยินหูมีสีเดียวแต่เนี่ยอุชิเคนเองมาตั้งอะไรเดียวสีเดียวเนาะฉันนัดดูมองพงดูอะ
မကြခင်ထွက်ပါလိမ့်မယ်။သမီးရေအချစ်ကောင်အခန့်ထားလိုက်ဦးနော်။ဟုတ်။ခွေးလူဆရာရှိတော့ပတ်လို့လိုက်ဦးမယ်။ဟုတ်။ဒါလေးချစ်ထားအောင်။ဦးလေးချစ်နဲ့မဝင်နေရအောင်နည်းရိုက်ကြိုက်တယ်။ဦးလေးချစ်လည်းပြောရတဲ့နော်။အာလေးချစ်ကဟောဒီကဘာကြီးကိုပျော်ရှင်မှုတွေနဲ့ပဲတိဆောက်ချင်တာ။မဝင်ရတဲ့လေဆရာဆိုဝဝရရှာမယ်။ဒါပေမဲ့ဦးချစ်နဲ့စကားပြောနေရတဲ့အချိန်တွင်ဒီမကြီးရဲ့ရင်ထဲမှာစိတ်ညစ်စရာတခုတော့ဥနေတယ်မလား။ဟုတ်ပါတယ်ဦးရဲ့မဝေမညာပါဘူးမဝေဘဝမှာမိဘအညိုညင်တာမခံခဲ့ရဘူးအခုတော့မဝေကိုလက်ညှိုးငေါက်ထိုးပြီးတော့ရန်တွေးလိုက်တာတဖြည်းဖြည်းစဉ်းစားကြည့်ရော်လေသူ့ဘာဖြစ်လို့တကြံဝင်တလောက်တောင်မုန်းနေလဲဆိုတာမဝေစိတ်ဝင်စားလာတယ်စိတ်ဝင်စားရုံပဲလားမဝေဒီထက်တော့မပိုသေးပါဘူးလေချစ်ရဦးချစ်တောင်းမညင်တာကဒီသမနီနှလုံးသားပိုင်ရှင်ကိုအရေးပြောင်းလှုပ်ပေးဖို့မဝေတယောက်ပဲရှိတယ်။အဲ့ဒီအတွေ့ပါလေမဝေကတင်ရှင်လှုပ်ပေးရမယ်ပေါ့အထာဝရကတင်ရှင်ဆိုလို့ရှိရင်ဦးလေးချစ်ကလုံးကြလိုက်ပြန်ပြီဟိုမှာကြည့်စမ်းဟိုမှာကြည့်စမ်းဒါခမရလောက်ထားလားဟာပေါက်ပေါက်ရှာရှာကွာဒါဆိုရင်တော့ကျိမ့်သေးသွားပြီဒီချံဟာလုံကြုံမှုမရှိတော့ဘူးအန်ဒီရမရှိပါဘူးမဖုံးသူငိမ့်ချမ်းတဲ့တန်ကင်းတမန်ကင်းအပြုံးပရောက်ဝင်နေပါကိုချစ်ခင်ခမရတော်တော်စကားတတ်ဟုတ်လားThank you.
ဟောလက်ဆက်သက်တော်မင်းကိုနေကြမအောင်ဘာကြီးရွယ်ချက်နဲ့မင်းဒီလိုလိုက်လို့နေရလဲဟမ်ဝေရလေဘာကိုချက်စေခြင်းလို့ဘာကွာ ကျွန်တော်ဘဝတော့ပြောင်းလဲတော့မထင်နေပါဟုတ်တယ်ဟုတ်တယ်ကျွန်တော်ဘဝရဲ့အပြောင်းလဲကိုသူလေးလှုပ်ပေးလိုက်တယ်လို့ပဲကျွန်တော်ဒီလိုပဲခံစားရတယ်သူ့နာမည်ကဘသူ့နာမည်လဲမဟုတ်ဘူးသူဟိုလေးကိုချစ်ခင်ဟာကျွန်တော်ရေလာပတ်သွားတယ်ဟိုဘက်ချံကောင်းပါလေလေ ตูลีล่ะหูวีวีเด้อ๋อวีวีเด้อล่ะจนเจ้าตู้เยเปลี่ยนชินနေတဲ့နေ့ရက်ကလေးပြည့်စည်သွားပြီလားအဲ့ဒီအတွက်ကျွန်တော်မတောင်းရှိရလေဟုတ်တယ်မလားကိုချစ်ခင်အရန်လဲဟုတ်တယ်အရန်လဲဖြစ်တင်တာဘုံမောင်ဘုံသူဟာ ဒီစကလုံးကိုကြိုက်သွားပြီဗျာဒီစကလုံးကဒီနှစ်တချံရက်အတွင်းမှာအင်အားအကောင်းဆုံးစကလုံးပဲ ဆိုပြီးမဲ့သမီးရင်းလိုပါပဲကိုချစ်ခင်သမီးရဲ့အဖေကဘာဒီခံစားချက်ရှိမှမသိဘူး သမီး 6 နှစ်သမီးအယူရကမန္တလေးမှာအလုပ်ကင်ခြေချခဲ့တာပဲလူတကူခံစားချက်တမျိုးစီပဲမဟုတ်ဘူးလားအင်းကမောင်ဖုံးသူလည်းပဲအမြင်ရလို့လောကကြီးကိုအလိုမကျဖြစ်နေခဲ့တာဒါပေမဲ့မသိနေဘူးဟုတ်ပြောင်းလဲခြင်းရောက်လို့ရှိရင်တော့အလိုလိုပြောင်းလဲသွားတတ်ကြတာပဲဗျအဲမောင်ဖုံးသူဘလောက်ထိပြောင်းလဲသွားတယ်လဲဆိုတာကိုမသိနေဘူးကျွန်တော်ခေါ်ပြချင် အရင်ကပြောပြပါလေ။အဓိကတော့မောက်ကြီးရဲ့ကျေးဇူးပါဗျာ။ကျမရဲ့အဓိကဆန္ဒကတော့သမီးလေးကိုလက်မှတ်မရောက်ဖို့ပဲ။ဒီခေတ်ကကျမတို့ခင်နဲ့တူတာမဟုတ်ဘူးကိုချစ်ခင်ရဲ့။ဒီခေတ်ကလေးတွေကစုံပြချက်မြန်ကြတယ်မဟုတ်လား။ကျွန်တော်လည်းမသိနေဘူးဆန္ဒအတိုင်းပါပဲ။ကလေးတွေကိုလမ်းဖြောင့်သွားစေချင်တယ်။အခုဆိုရင်တော့အဆင်ပြေသွားပြီခေါ့လေ။ဟိုနှိုင်းနေအိမ်ဖြစ်
ไอ้ง่ากองช่องเนี่ยตีตาเนี่ยเบ้ท้าลูกผิดป่ะมะเลยแกตั้วมะเนาะโอเคๆก้าวมา ကျန်ကုန်မြို့မှာမင်းတို့ရန်ကုန်မြို့မှာမိတွေကခဏခဏပြတ်တော့ငါတကြမင်းလမ်းပြောင်းသွားမှာဆိုရင်လို့ဟေးတကြမင်းဆင်းလို့လာတယ်တကြမင်းဆင်းလို့လာတယ်လက်မလဲဒေါ်လာကြီးနဲ့လက်မလဲဒေါ်လာကြီးနဲ့ဘတ်တဲ့ကြောင့်ဘာလို့ဆင်းလာလဲခရစ်စမာကြီးရမှာအမခရစ်စမာကြီးရမှာငါတကြမင်း disco တက်ချင်လို့ ညာဘက်ကမဖြီမိကြောင်းကင်ဘယ်ဘက်လက်မှာဒေါ်လာရပြကင်ရွေးစင်းလာပြီဇနီးလေးပါဟိုတော့ကားကဈေးကြည့်ခေါ်လာနိုင်အသက်ကိုညာဆောင်သည်အောက်စာကိုကန်ဆောင်သည်မှတ်တိုင်တိုင်းကိုတော့လက်ကြီး strike ဆောင်သည်ကိုချစ်သူတို့ကျွန်တော်တုတ်ပြန်နေကြပါ
ကျွန်တော်ကတော့ကောင်းသောတုံ့ပြန်ခြင်းလို့ထင်ပါတယ်သူတို့ဘဝလေးတွေမြင်လွတ်လပ်လိုက်ကြတာမောင်ဖုံးသူလေဒီလိုတူတယောက်ပါဟိုပြီးခဲ့တဲ့ဥစ္စာတွေကိုအနာဂတ်ထိသေးဆောင်နေလို့သာစိတ်တည်ရင်ရောနေတာဒါတွေကိုဖြောက်ပြစ်လိုက်ပါလို့လားမောင်ဖုံးသူရဲ့ဟုတ်တယ်ဗျာအတိတ်ကိုအတိတ်မှာပဲထားခဲ့တာကောင်းတယ် ပြစ်စုံပန်ဒီတယ်လာခဲ့မိလို့ကျွန်တော်လူတွေနဲ့အဆက်အသွယ်ပြတ်နေခဲ့တာအခုအချိန်ဟာမောင်ဖုံးသူအနေနဲ့လူတွေကိုနားလေဖို့အကောင်းဆုံးအချိန်ပဲဟိုအတိတ်ကိုအတိတ်မှထားခဲ့အနာဂတ်မှာဆက်ဆံနေတဲ့လူဆက်ဆံမယ်ဟိုပြောသင့်တဲ့လူကိုပြောမယ်ဟိုပြုပြင်သင့်တာတွေကိုပြုပြင်လိုက်မယ်ဟိုဥပမာပြောရလို့ရှိရင်ဟိုဒါတွေကိုပြုပြင်ပြောင်းလဲလိုက်မယ်ဆိုလို့ရှိရင် ဘုံတူအင်မတန်နုနေတဲ့လူငယ်လေးတယောက်ပြန်ဖြစ်လာမှာခွင့်မတောင်းမဲခုလိုရေလောင်းတော့ ခုနကမှာပဲတကြံရနှွေးထွေးပါရဲ့ရှင်ဟိုမဟုတ်တငယ်ချင်းတွေရှစ်ပတ်ခံထွက်ဖို့လာခေါ်တာဘာဖြစ်လို့လိုက်မတော်တာလဲတရားကွာဘယ်လိုသိလဲဟိုလေးလာမိလို့ပါတူနုံတင်ပုံတင်ပုံဒီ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  ကျောက်မဲဝေးမင်းကအောင်နဲ့ဘာဖြစ်လို့ရေပက်ခတ်မလိုက်လဲဆိုတော့ခုမှသဘောပေါက်သွားတယ်ဒီနေ့လိုက်ရမယ်နော်သူကြီးခဏခေါ်တာလည်းနော်သူစားဒီဘက်လျှောက်ပြောနေတယ်ဘာလျှောက်ပြောမှာလဲဒီမှာရှက်နေတရားကြီးရိုးနေလာပွားနေလဲလာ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 ဘာနုရာဇာအမိရှိသော အချစ်ဂျုံမင်းဒီမဝေရင်နဲ့တို့တိတ်တဆိတ်ဝေရောက်မှွင့်မျောနေပြီ ကျန်တော့မဝေးဘာအင်္ဂါဒေါသကိုမရသင်းကျန်အကြက်လေးကြရင်နဲ့ဟိုမဝေလို့တကယ်ချင်းတစုကိုအိတ်ခံကျင်လို့တဲ့ကြောက်တယ်ဦးရဲ့ပြစ်မှာမဟုတ်ဘူးတူပါရဲ့မကြောက်ပါနဲ့မဝေဟိုဥပြောထားဦးတယ်ကွာမဝေဟာသူ့ရဲ့ပဲ့တယ်အဲ့ဒီတကယ်ကငငယ်လေးပဲရှိသေးတာငူးဆူဆူနဲ့ဘာဖြစ်လို့အိမ်ယူမှုဖြစ်နေရဆိုတော့ကျွန်တော်တို့တူရင်းကြောက်ပြောနေကြသေးတာဟုတ်လားအခုတော့လူတယောက်ကြောက်ပြ
ဟုတ်ပါတယ်ဟုတ်ပါတယ်အမဟုတ်ဘူးလေးချစ်စိတ်ချမှာနော်တဖက်ကလည်းနဲ့ချမှာတော့ငញ្ញញ៉ៃပေါ့ကွယ်အေးအဲ့ဒါလေးကိုလေးချစ်တော့မှနာမည်တစ်ခလေးတစ်ခုပေးချင်တယ်ဘယ်လိုများလဲအလိုချင်ငញ្ញញ៉ៃပဓာဟုတ်လို့ဟုတ်တယ်ငញ្ញញ៉ៃပဓာ မနက်ဖန်အတွက်အားလုံးစီစဉ်ပြီးပါပြီဖိတ်တဲ့လူတွေကိုလည်းပဲထားပြီးပါကိုချစ်ခင်ကျွန်တော်စိုက်ထားတဲ့ဒီဘရောက်ပင်တစ်ချိန်ကြာလို့ရှင်ဘရောက်ပန်းတွေဝါထိန်ပြီးဝေးဝေးဆဆဖြစ်လာမှာခဏချိုတင်ပြီးခန်းစားကြည့်စမ်းပါခန်းစားကြည့်ပြီးပါပြီမဟုတ်ဘူးခန်းစားကြည့်ပြီးပါပြီ တယ်လေးစိတ်ဝင်စားပါလားဆိုတော့မောင်များပေးထားတဲ့နံပါတ်ငင်းချမ်းရေးပြတော့ငင်းချမ်းရေးပြတော့ဟာကောင်းလိုက်တာလား
ဟုတ်ချစ်ခင်ငင်းချမ်းရေးပတာဟုတ်တယ်ငင်းချမ်းရေးပတာ ကျန်ရင်ဒီကျန်မှာခုလိုညဉ့်ညံစွာနဲ့တွေ့ဆုံဝင်ရတာကျွန်တော်အများကြီးကြည်နူးဝမ်းသာမိပါတယ်ကျွန်တော်လည်းမိတ်ဆွေရင်တယောက်လိုခင်မနေနိုင်ပါဘူးကဲစားရတော့ကြပါဦးအော်တခွတ်တော့တောင်းလဲနော်ကျမရလည်းတခုလောက်တောင်းဆိုချင်ပါတယ်ကဲတောင်းဆိုပါခင်ဗျာတောင်းဆိုပါတောင်းဆိုပါကျမတို့နဲ့အတူရေပက်ခံလိုက်ခဲ့ပါလို့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ညို့လိုက်ခဲ့ရမယ် I just wanna stay bad, stay mad, chip on my shoulder cause they treat me like an outcast. I ain't gonna take that, stay back, I'll be swinging hard till the hits come in all caps. I ain't gonna lay back, pray that someone's gonna help me, ain't nobody like that. I ain't gonna wait, that's all fact, give me one shot and I'll never get the throne back. I'm sick of being cautious, I'ma go cause something, can't stop this. I'ma steal everybody's lane, call it shoplift. Sick of hearing everyone complain when they thoughtless. Place the pain, it's like candy canes. It makes me go change into a better frame, into a better name. Society's insane, we all live for fame, yeah. Cash in the bag, stadium packed. Born a rock star in this life, gon' live it up on the attack. Baby, I'm bad, I just wanna get caught up in this life. I'm crazy, I'm mad, do it no cap. Only got one, so you better go live it up. Cash in the bag, stadium packed. Baby, I'm bad, baby, I'm bad. I'm not afraid to die.
ကန်တော့ကျင်းတဲ့လုံးရဲ့ကန်တော့ကြည့်ပေါ့ပေါ့ပေါ့ကြည့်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 က
วันนี้ตุนี่จะเล่าให้ฟังอ่ะคุณเลยเมียตุนี่อะไรกูกูเอ้ยวันศุกร์กูจะกูกางเทปปอบีมากูกูน่าจะตุนี่ไหนวันศุกร์กูเอาไปเล่าจังมาดูเลยตุนี่ตุนี่ดอกอ๋อเลยตุนี่สุดาบ้าจ้าแม่ลูกกูกูเอ้ยขนาดเลยปะนั่งเนี่ยจะเจนโจนี่จ้าเอ้ยกูกูเนี่ยไปพิมพ์เนี่ยมันสมบูรณ์ไหมพี่แม่ไม่ได้เลยมา มาเว้ยเนี่ยกูซาดุยแกอ่ะจะเจอโจนี่อ่ะมั้งนะไอ้เราจังต้นนี้สามารถหรือเปล่าหนุ่ยโม่ซอตัวอย่างที่เราซ้อมมาแล้วบ่นับเช่นเราที่เจอโจนี่เปลี่ยนเอาใจ บารีเนียยี่จีนี่หรือมาไหมตู้บารีเลือดเดือดสุดาวอดอลเลือดเดือดกูแต่ไม่น่ามาบูอ๋อตั้มพี่ลาลามาบูตั้มพี่เฟ้ยบุคคลใช่คือพี่อาลุงมาอะไรจ้าเรียนลาบารีเนียยี่จีพี่เขาอยากชิลูรู้ตั้มพี่เจ้าหน้ามาบูมาเล็บยาโจนี่มันจะมาเฮียอยู่ตั้มพี่เปียบเปียบไหมเฮียอ่ะ แต่มีแบบวิจัยชัดเจนตลอดตัวไหมฮะมีอะไรชีวิตตัวอีบ้าตั้มยี่ตั้มยี่เนี่ยพี่อาไล่ป่าตัวแต่นี่เนี่ยแต่เนี่ยป้ามามาจ่าไล่ตัวลูกไปแต่ที่นี่จีบว่าพี่อามีแต่ทุกอย่างเนี่ยลูกไก่เนี่ยเส้นพี่ยาลา
ดีนี่อารมณ์เนี่ยอารมณ์อึนปี่เด้มามาเฮ้เฮ้ยไม่เปียวเนี่ยตะมี้อ่ะท่านน่ะอารมณ์ปี่หว่าได้อ่ะมั้ยตะมี้ตะมี้อ่ะแหละยงจีพี่ตาล่ะเฟยเนี่ย ชั่นแล้วเลยจู้จ่อล่ะเนี่ยเราเลยชินได้ดาวนี่ถ้าจังไม่รู้ฉิดเด้กูๆเวซานาวีคลานเนี่ยลาเกยอ่ะผมไม่อารมณ์สิ้นแล้วตาเก๋บาหลูแล้วลึกป่าววิสันน่ะแต่นิดตองส่องเนี่ยอจุ้ยเสร็จโหมาบ่อตูเลยอยู่มาเนาะกูๆตื่นกันเลย ကပူကနေပြီးတော့ဒီဇိုင်းဆရာတယောက်ကိုအရေးပေါ်မှားမှဖြစ်နေအခုချိန်ဒီအင်ဂျင်ရီမပြီးသေးဘူးလားမဟုတ်ဘူးဒီနေရာမှာမင်္ဂလာဖက်ရှင်ဖြစ်ဖို့အရေးကြီးတဲ့ကိုချက်ခင်ဒီအချိန်ကကျွန်တော်ဘဝအတွက်အရေးကြီးဆုံးအချိန်တစ်ချက်ကလေးမှအတိမ်ဆုံးမခံနိုင်ဘူးဝေနဲ့လက်ထပ်ပြီးရင်ဒီအင်ဂျင်တစ်ခုလုံးဘယ်တော့ချော့ရောပြောင်းတုတ်ပြရမယ် ဝေရဘာလို့ချစ်သူဗျာနောက်ဆိုရင်ငင်းငင်းကြီးဘရောက်ပင်ကြီးကလည်းတင်းချန်ရက်တိုင်းမှာဘရောက်ပွင့်နေဝေဝေဆာဆာနဲ့မောင်ဖုံးသူတို့ကလည်းတားတည်တမီးတွေနဲ့ရှင်ဖို့စရာတွေဗျာမပြောရဘူးလားဆက်ပြောဆက်ပြောဦးချစ်အမုံးတင်တော်နားထောင်ချင်လို့လို့မောင်ဖုံးသူအခုလိုပြောရွှင်ရွှင်နေတာတွေ့တော့ ဟိုဟက်ပီဝေါ်ပြောစရာကဘာလို့ဖြစ်လာမှာမိဝေရုံနဲ့မင်္ဂလာဆောင်ကနေမူလာတဲ့ဆောင်းတော့နားလည်းမနေတော့စမ်းမှာမာနားချက်ဆိုင်ပြောမိနေလားဟဲ့ကြမျိုးနားလည်းအားလုံးညာနေပြီစွတ်စွနေရောပါကြောင့်ကြည့်ဗျာဒါကခေါင်းသေးကဲပါတို့တမီးရဲ့ ชาชิโนมะ
ตมี้ตมี้เปล่าดิกองล่ะหอดเด้เว้ยเมียงั้นนี่โหตับพี่งั้นตมี้โหป้ายแจนน้าบ่ดิหอดล่ะเมียงั้นบาดิโหงารู้บ่มาดะหลอกอนุจิเนี่ยล่ะตมี้ตมี้อุลีอเงยโตตัดดาดิกอง ตัวมันมึงมาเอาตัวเองไอ้กาเพียเดียววินาทีมาอาหารสุราไปแล้วมาซื้อขึ้นมาอาจารย์สุราเลยนี่ห้าวถึงเงินดีอ่ะพี่ติ๊กก็ตีหัวมันนะสกัดอะไรดาวเรียเฮ้ยฮะอันนั้นมันเลยรูปอะไรลีรูปอะไรไม่ใช่ไหมอุ้ยอ่ะ Yeah, yeah, like you're
So you don't love it.